ตัวเองมิวสิกเองใจเดียวเลยไหมหรือช่วยไปตีมิจิเพียบเนาะอะไรว่าอะไรว่าไอซีไอซีบอยออกมาตั้งแต่ยังนี่เนี่ยขอว่าไลท์ที่เพียบเนาะอะไรว่าจีบุปสรรค์ไม่ใช่เนาะอาจารย์บอกตัวเองมิวสิกเองใจเดียวเลยไหมหรือช่วยไปตีมิจิเพียบเนาะอะไรว่าไอซีไอซีบอยออกมาตั้งแต่ยังนี่เนี่ยขอว่าไลท์ที่เพียบเนาะอะไรว่า จีบุปสรรค์ไม่ใช่เนาะอ่ะพี่ว่านอกจากตัวเองดีรับบาร์ช่วยไว้จีบุเลยแม้ขนาดเนาะอะไรมีลุงเอ๋บอกว่าเนาะนับไปแล้วไว้จีบุเลยอะไรไม่จีบเพียบเนาะภาษาบ้านเราเลยสอนภาษาไม่ใช่ภาษาชี้เฉยเนาะภาษาชี้อันเนี่ยว่าที่เชนี่เป็นรัวเนาะไอ้ที่เป็นมาต้องมาต้องหนาวพี่ว่าที่ช่วยไว้ส่วนใหญ่จะเก็บภาษีไหมก้าวไกลภาษีไหมวุ้นสายอะไรใช่ไหมหรือหัวต้อนอะไรที่เป็นสัตว์ต้องได้ใช่ไหมอ่ะในส่วนใหญ่ก็มาไอ้แค่ดวง
ไอ้งาตองกวยอ่ะบัวโหตะเช่แม้เปลี่ยนๆลงเนี่ยแล้วสอปะสันอโปไม่ใช่ป่ะนะฮะๆဟုတ်ပါပြီ။တော့ဘယ်အချိန်မှာရောကိုကိုဒီပွဲတွေပါတယ်လို့ပြစာကြည့်နိုင်လား။ဟာ။ကြည့်နိုင်တဲ့အချိန်ကျပတ်ဆိုင်ရှိတဲ့အချိန်ကျလည်းမကြည့်နိုင်တော့ဘူး။ပတ်ဆိုင်ကျတော့အောင်မြင်တဲ့အချိန်ကျပတ်ဆိုင်ရလာ။ပတ်ဆိုင်ရှိလာတော့လည်းမကြည့်နိုင်ဘူး။မကြည့်နိုင်ဘူးဆိုတော့ဟိုကုတ်ပွဲနဲ့လာလာတိုက်နေတယ်။ဘัวအဲ့တော့အဲ့တမလားအဲ့လေဟိုကိုချားဟဲ့ရှိုးရှိရဆိုကြောက်ကြည့်နေတာကိုချားဖန်ဆိုတော့လေအဲ့တိုင်းလေတော့မအားပြောင်းမကြည့်ပြန်မကြည့်ဖြစ်ဘူးအခိုင်ဟိုတနေ့ရောလေ IC ဘောသွားကြည့်တယ် IC ဘောလေဟိုကိုရှူပွဲနဲ့ပြန်လာတိုက်နေပြန်အောင်ဆိုတော့အရှိုးဝဲကောင်းကောင်းမကြည့်ဖြစ်ဘူးဒီခါလေးကျရင်အဲ့လိုဒီအရန်ကြိုက်တဲ့ဒီနိုင်ငံသားဒီကအဆူရော်တွေဒီ watch light တို့ဘာလို့လာကြည့်ရဆိုတော့လေအရန်ဟိုမှာအာငါမရဘူးကြည့်ကိုကြည့်မယ်ငါဖာပွဲရှိရှိပွဲရှိလည်းမဆိုဘူးဆိုပြီးတော့အဲ့လိုလုံးဖြစ်တယ်လေကြည့်ဖြစ်တာမဟုတ်ရင်ကြည့်တရားမဟုတ်ဘူးတကူတကအချိန်ပေးပြီးတော့ချိန်ပေးရရပါတော့เนาะအခုကကြောက်လဲအဲ့လိုချိန်မပေးနိုင်တာလဲဆိုတော့နောက်ပိုင်းတွေရောပိုစဉ်းစားရနောက်ဒီနှစ်မဟုတ်ဘူးနောက်နှစ်ကိုအာအမေရိကလဲသွားမယ်ပိုတခါမြောက်ဘူးတည်းလဲသွားရင်းနဲ့အဲ့လိုတိုးတွေပေါ့เนาะပိုကြိုက်တဲ့ဆိုတော့တိုးရှိလာရှိရင်တခါလဲတစ်ကက်တွေဝယ်ပြီးတော့အဲ့လိုမျိုးကြည့်ပွဲရှိပါတယ်ဟိုတော့ pink လို့ပြောလို့အရင်ကြိုက်တယ်ဟုတ်လားဟုတ်တော့တကယ်လို့ကြီးကွင်းရမယ်ဆိုလို့ရှိရင်ဒါဟိုဘယ်နိုင်ငံတကာဘယ် artist ကဲပွဲကို bay artist တွေလည်းဘယ်လိုလဲဖိနေတော့ဂျိုင်တော့ပြည်သူတွေရှိအောင်လဲဂျိုင်တယ်ဟိုကလေဟာ Rita Ora လည်းဂျိုင်တယ်အာ Rita Ora ဂျိုင်တယ်နောက်ပြီးတော့ Anne Marie တို့ဂျိုင်တယ်နောက် Julep အာဂျိုင်တယ်နောက်ပြီးတော့ Pink ကတော့အရင်ဂျိုင်တယ် Pink ကိုတွေ့ရင်တော့လေအဲ့လိုမျိုးတွေ့ပြီးလေအာဘယ်လိုပြောအောင်လဲသူ့ကိုကြည့်ပြောဖတ်ပြောအမအရင်ဂျိုင်တယ်အဲ့လိုကြောက်မလို့မသိဘူးအဲ့လိုအဲ့လိုမျိုးစဉ်းစားဦးတယ်သိမလားအဲ့တော့ကိုယ့်ရဲ့ idea တွေမြင်တဲ့အချိန်ကျလို့မြင်လဲငါဘယ်လိုခံစားရမလဲဆိုတော့ကြိုတွေးပြီးတော့လေသူကအာဘယ်လိုငါဘာပြောမလဲပေါ့နော်အဲကြိုတွေးခိုင်းအယူထားပြီးစဉ်းစားရတယ်အဲ့လိုသူတို့တော့အရန်ဟွာဖြစ်တယ်နောက်တော့ဟို Maroon 5ကိုကြိုက်တယ်နောက်ပြီးတော့ဟိုကြိုက်တဲ့လူတွေအများကြီးပါတော်တော်များတယ်ဟိုရုပ်ကြက်ကြောင်ပြောတယ်ဒါပေမဲ့ဘောကဟိုဘောနော်ရှမ်ပူတို့ဒီဖြစ်ဘူးကိုကြိုက်အရန်ကြီးတော့ပြစ်ဘူးကဘာလို့ဆိုတော့ဟိုတကယ်ချင်းကြောင်ပြောတာပြစ်ဘူးကသူရခဲ့ဆိုတဲ့ချင်းရရှိလို့လားမရှိဘူးဆိုတော့အဲပစ်ဘူးရဲ့တည်ရမလားအာသူ rap ဆိုတဲ့ဟာနေအရန်မိုက်တယ်ရတယ်မလားဆက်စီကြအဲ့လိုကြိုက်တယ်သူတော့အဲ့လို growing နဲ့ gone နေတော့ပြအဲ Jennifer Lopez ကြိုက်တယ် Rihanna တို့ကြိုက်တယ် Rihanna တို့ Beyonce တို့သူတို့ show လုပ်တယ် tour တွေတိတ်အလုပ်ဖြစ်ဘူးထင်တယ်ပေါ့နော်ဘူးကြည့်ရတော့မလုပ်ဖြစ်တော့ဥပမာ Rihanna ဆိုသူကစီးပွားရေးလုပ်နေတယ်အဲ့လိုမျိုးတည်ရမလားဆိုတော့အဲ့လိုမျိုးသူတို့အကုန်လုံးကြိုက်တယ်ဟာ